တကြံကဝန်လေးရန်ကုန်မှာပဲရှိပါမယ်အဲလောလောဆယ်ကတော့ရန်ကုန်မြို့တော်ဝန်မန္တပ်မှာရှိပါမယ်ဟိုချန်နယ်မန္တပ်တရားတော့ confirm မဖြစ်သေးဘူးပေါ့ဒါပေမဲ့ရန်ကုန်မှာပဲ confirm ဖြစ်သွားပါပြီဟုတ်ဟုတ်ပြီးခဲ့တဲ့နှစ်ကတော့ပို့ပြီးတော့ရန်ကုန်စိတ်လှုပ်ရှားစရာကောင်းတယ်ဘာဖြစ်လို့လဲဆိုတော့မန္တပ်တော်တော်များများက confirm ဖြစ်ပြီပေါ့နော်ပြီးခဲ့တဲ့နှစ်ကဆိုရန်ကုန်မှာဝန်လေးမန္တပ်၄ခုလောက်ဟိုသွားတယ်ပေါ့နော်ရန်ကုန်မှာပဲရန်ကုန်ပြည်သက်တွေနဲ့တွေ့တယ်ဟို MRT 4မှာဆိုလဲ on air ကနေ live လွှင့်နေဆိုတော့ဒီအတွက်ဟို on air ဆိုလဲ on air လေးကဝန်လေးတို့မှာတာဝန်ရမ်းကြီးရယ်လေနောက်ဒီရန်ကုန်မှာဖျော်ပြရဲဆိုပေမဲ့လည်းဟိုသွားလာတာဟိုဒန်ဆာတွေနဲ့ perform လုပ်ဖို့အဝတ်အစားတွေစီစဉ်ရတာဟိုတကယ်ကိုကြိုတင်ပြီးတော့တည်ရတဲ့အတွက်ရင်ခုန်ပြီးတော့ပျော်စရာလည်းကောင်းတယ်ဒီနှစ်ကကျတော့မန်တက်ကဖောင်ယူတာ40လောက်ပဲလို့လည်းကြားတယ်ရန်ကုန်မှာမန်တက်တော်တော်နှင်းမယ်လို့ထင်တယ်ပေါ့နော်ဟိုအဲ့လိုဆိုတော့အဆိုတော်တွေအနေနဲ့ဒီလိုမျိုးတကြံတွင်းမှာညီမတို့အနေနဲ့ဒီလိုပွဲရသည်ဆိုတာဟိုတစ်နှစ်ပတ်လုံးမှာဒီတကြံအားထားကြရဲဒါအမှုပညာရှင်တိုင်းပေါ့နော်ဆိုတော့အထူးသဖြင့်အဆိုတော်တွေပေါ့ဆိုတော့အဲ့လိုမျိုးအချိန်မှာမန်တက်နဲ့အချိန်ကျတော့ဟိုလောလောဆယ်အချိန်ကြီးကတော့ဘာမှစိတ်လို့ရှားစရာလည်းမကောင်းပျော်စရာလည်းမကောင်းသေးဘူးပေါ့နော်ဟိုဒါမဲ့အကုန်လုံးကတော့ရင်ခုန်စွာစောင့်နေပါတယ်ဟိုတကယ်လို့မန်တက်တွေဟိုလေအားလုံးဆိုတော့အကုန်လုံးလည်းအလုပ်ရကြပါစေလို့ဆုတောင်းပေးပါတယ်ဟုတ်ကဲ့ဒီကတော့ဝါလီကအဲကားနဲ့လဲတာကားနဲ့လဲတာထက်ပေါ့နော်အိမ်မှာပဲဟိုဟာပေါ့လမ်းမမှာခွက်နဲ့ရေပတ်တယ်အဲ့လိုမျိုးဟိုလာတဲ့ဟိုမှာဆိုင်ကယ်တို့မိထီလာမှာဆိုပို့ပြောဖို့ကောင်းတယ်မိထီလာမှာနေခဲ့တော့ဆိုင်ကယ်နဲ့လာတဲ့သူတွေကားနဲ့လာတဲ့သူတွေဆိုလို့ရှိရင်ဝါလီကအဲ့လိုခွက်နဲ့ခွက်ဆောင်ခုတ်တယ်ပြီးခွက်ကြီးကပါသွားတယ်ကောင်းပေါ့ပြီးလမ်းမပေါ်ခွက်ကြီးကြံတယ်ပြေးကောက်တယ်အဲ့လိုမျိုးအဲ့ဒီကအရန်ပြော်ကောင်းတယ်အော်ဒီမှာကျတော့အဲ့လိုမျိုးမရှိတော့ဘူးเนาะအဲဒါမဲ့ဟိုပေါ့အီဒီယန်ပွဲကြီးလည်းများလာတွေ့ရတယ်ဆိုတော့လေဟိုအဲ့ဒါလည်းဟိုလူငယ်တွေအတွက်တော့ဟိုအီဒီယန်တခြားပွဲလုပ်စီခြင်းတယ်ဒါမဲ့ပြောတော့ပြောကြတာပါပဲဟုတ်အဲနှစ်တိုင်းတော့အဲ့လိုပဲတချင်းဆိုပြီးတော့ဖြတ်တန်းနေပေါ့เนาะအဲဟိုပေါ့ဟိုတချင်းဆိုတာ ਨੇ ပတ်သက်ပြီးတော့ပဲအဲ့လိုမျိုးပရိသတ်တွေနဲ့ပဲအမှတ်တရရှိပါတယ်အဲပေါ့ဟိုဘလို့ပြောမှာ on air တက်တဲ့အချိန်ကြလို့ရှင်အဲ့လိုမျိုး live ဆိုရလေ live ဆိုရအချိန်ကြလို့ရှင်ဟိုဘလောက်ပဲပင်မပင်မဟို dancer တွေနဲ့ကရတယ်အားရင်အပြည့်သုံးရတဲ့အခါမှာတခြားပွဲတွေထက်ဆိုင်ဒီကြံပွဲကပူပင်မန်းတယ်ဒါပေမဲ့အဲ့လိုမျိုးပင်မန်းတာဟိုကပင်မန်းတယ်လို့မမြင်ဘူးကိုကပျော်ရွှင်ပြီးတက်ကြွရတာပေါ့နော်ကြံပြီးတော့မှအတန်ဝင်တာဒါပေမဲ့ကြံတွင်းမှာလုံးဝအတန်ဝင်မတော့အဲ့ဒါလေးကတော့တကယ်ရောအမှတ်တရလေးဖြစ်ပါတယ်ဟုတ်တယ်ကြံကဒီနှစ်ကပေါ့ EYU ကျောင်းမဲဆိုဖြစ်တယ်ဟိုကြံတဲ့ကျောင်းပွဲကြီးကြတော့ကလေးတွေခေါ်ကြတယ်ဒါပေမဲ့ဟိုကပ်ပြောတဲ့ချိန်ကျတော့ဝန်လေးတို့အခုချိန်ပွဲရသည်ဖြစ်နေတော့လေအလုပ်တွေလည်းဇက်တိုက်ဖြစ်နေတယ်ရိုက်ကိုရက်တွေရောပေါ့နော်ဆိုတော့ဟိုသူတို့ကပ်ပြောတဲ့ချိန်နဲ့ဝန်လေးရိုက်ကိုရွှေ့မရတာတွေနဲ့အဲ့လိုတွေတိုက်တော့ကျောင်းလေးပွဲလောက် cancel လုပ်ရတယ်ဟိုဝန်လေးကိုတက်ခဲ့တဲ့ UFL ကျောင်းတောင်ကျောင်းပွဲကိုဖိတ်တယ်ဒါပေမဲ့အရန်သွားကျင်တယ်ဒါပေမဲ့ shooting ချိန်ကဘလို့မှလေဟိုရွှေ့လို့မရတော့ cancel လုပ်လိုက်ရတယ်ဆိုတော့လေနောက်နှစ်ကျလို့ရှိရင်ကလေးတွေအကုန်လုံးကြိုပြီးတော့မှဖိတ်ပေးပါဝန်လေးဘယ်ကျောင်းဆိုလာပါမယ်လို့ကြံပြီးရင်အာကုသိုလ်ရေးလုပ်ဖို့လည်းရှိပါရဲ့အာမိုးရင်းပေါ့နော်သိရရင်ပြောပါမယ်ဟုတ်တက်ကိုတော့နှစ်သစ်ရောက်တော့မယ်ဆိုတော့နှစ်သစ်စုမုံကောင်းလေးတောင်းပေးချင်ပါတယ်နှစ်သစ်မှာပြည်သက်တွေအားလုံးစီးပွားရေးတွေအဆင်ပြေပါစေနောက်ကျန်းမာရေးလူမှုရေးမိသားစုတွေအားလုံးပျော်ပျော်ရွှင်ရွှင်နဲ့နှစ်သစ်ကိုကျော်ဖြတ်နိုင်ပါစေလို့ဆုတောင်းပေးပါတယ်